Alam memanglahwa, daily dose kau mera maju sebare, jenuh hamil naima. Dini jenuh tenjabi jenai dengan zalika. Jenuh di depan yai tarai pono, sayur kuku. Microsoft Word file option ni belum mahu jenuh rupiah mera pialu yang belas rali kau jenuh dini tenjabi maaf sebare. Ubi maaf pono jenuh nale tawam jua mesuai di mebo. Tali ini saya jenuh dah sayur lili no. ถ้าเจ้าโอ้จะใช้เดนี่ยากันในวิดีโอที่ตัวรู้ดีกว่าสายใหญ่ถ่ายรับเนาะสายถ่ายได้หาผู้เจ้ารู้กันคุณลุงมีเจ้ารู้ฟงในทับปุ่งใหญ่ไรรับปะทับปุ่งใหญ่ถ่ายได้สาฟังลีดีปะเนาะทับปุ่งฟังลีดีปะอันนี้มีทับปุ่งใหญ่ถ่ายได้ดูเรื่องมิวสาฟังลีดีเสียเล็บเสียปลาเลยยาเนาะเสียมปลาเป็นสายจีเบเลยยาเลยอันนี้มีทับปุ่งใหญ่ถ่ายได้เจ้ารู้กันสาฟังลีกูทับปุ่งกูปะเนาะไมโครโซเวฟฟังอินเทอร์เน็ตเจ้ารู้กันเป็นมิวรับ
ဒါပေမဲ့ကျွန်တော်က Microsoft မှာသွားပြီးတော့ဒီပုံစံတိုင်းစာတွေရိုက်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်ရုံးစာတွေဘာတွေကိုလိုက်ပြီးရိုက်မယ်ဇာတ်တွေလိုက်ပြီးတော့ဆွဲမယ်ဆိုရင်ကျွန်တော်တို့အစအဆုံးကိုကိုယ်တိုင်စာရိုက်ရမယ်ဇာတ်တွေဆွဲရမယ်အဲ့လိုလုပ်ရမှာပေါ့နော်တကယ်လို့ကအဲ့လိုမလုပ်ချင်ဘူးပေါ့နော်အဲ့လိုမလုပ်ချင်ဘူးအဲ့လိုလုပ်မယ်ဆိုကျွန်တော်အချိန်ကြာသွားမယ်ပေါ့ဒီရှိနေတဲ့ဓာတ်ပုံကိုပေါ့နော်ကျွန်တော်တို့ကတိုက်ရိုက်ပေါ့နော်ဒါတိုင်းပဲတန်းပြီးတော့ Microsoft Web ဘာအဖြစ်နဲ့ချက်ချင်းပြောင်းလိုက်ချင်တာပေါ့နော်အဲ့လိုပြောင်းလို့ရလားဆိုတော့ရပါတယ်အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်အဲ့လိုမျိုးပြောင်းမလဲဖို့အတွက်ကျွန်တော်ဂျားထဲမှာ internet တွေဘာတွေလည်းမလိုပါဘူးအဲ့ပြီးတော့ကျွန်တော်ဂျားခံ software တွေပေါ့နော်ဂျားခံ software တွေ application တွေလည်းသုံးစရာမလိုပါဘူးကျွန်တော်ဒီ Microsoft Web ဒီ Microsoft Web ဒီ software တခုတည်းနဲ့ပေါ့နော် Microsoft Web ဒီ software တခုတည်းနဲ့ကျွန်တော်လုပ်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီလိုမျိုးစာပိုင်းလေးကိုကြိုက်တဲ့ဟာတခုစံကြည့်လို့ရရယ်เนาะအဲကျွန်တော်ကတော့ဥပမာအနေနဲ့ကျွန်တော်ဒီနေ့ညနေဖတ်နေတဲ့စာအုပ်လေးပေါ့เนาะအဲကျွန်တော်တို့ဆရာကြီးဒေကနက်ကီပေါ့เนาะဆရာကြီးဒေကနက်ကီရဲ့ကျွန်တော် 5 minute biography ဆိုတဲ့စာအုပ်လေးကိုဖတ်နေရင်းနဲ့ကျွန်တော်ဒီ idea လေးရတာပေါ့เนาะအဲ့ဒီမှာဆိုရင်ကျွန်တော်တို့ကဒီစာအုပ်ထဲမှာဆိုကျွန်တော်ကြိုက်တဲ့ဒီဟာလေးပေါ့เนาะဒီစာမျက်နှာ27မှာပါတယ်ပေါ့เนาะဒါအဲ့ဒီစာအုပ်ထဲမှာပါတယ်ပေါ့เนาะဒီဆရာကြီးဒေကနက်ကီရဲ့ပေါ့နော်ဒီ5 minute biography ဆိုတဲ့စာအုပ်လေးထဲမှာပါတဲ့စာမျက်နှာ27ဆိုတဲ့ဟာလေးကိုကျွန်တော်ဓာတ်ပုံရိုက်ထားတာပါဓာတ်ပုံဖုန်းနဲ့ကျွန်တော်ဖုန်းနဲ့ဓာတ်ပုံရိုက်ထားတာပေါ့နော်ဒီစာလေးပါဒါလေးကိုကျွန်တော်ကကြိုက်တယ်ပေါ့နော်ဒါလေးကိုကျွန်တော်ကကြိုက်တယ်အဲ့ဒါကိုကျွန်တော်ကဒီကိုကိုရိုင်းအိမ်မှာပရင်တာနဲ့ပရင်ထုတ်ချင်တာပဲဖြစ်ဖြစ်ပေါ့နော်ကိုကကိုတက်တက်သိမ်းထားချင်တာပဲဖြစ်ဖြစ်လုတ်ချင်တယ်ဆိုရင်ကျွန်တော်ကခုနပြောသလိုပေါ့နော်ကိုကိုရိုင်းစာရိုက်နေမယ်ဆိုရင်အချိန်နေပေးရမယ်အဲ့ကျတော့ကျွန်တော်တို့ကအချိန်မပေးချင်ဘူးဒီကျွန်တော်တို့ဓာတ်ပုံရိုက်လိုက်တဲ့ဓာတ်ပုံကြီးကိုပေါ့နော်စာတွေပါတဲ့ဒီဓာတ်ပုံဖိုင်ကြီးကိုဓာတ်ပုံကြီးကိုကျွန်တော်ကဒါရိုက် Microsoft Word ဖိုင်ဖြစ်နေပြောင်းလဲချင်တာပါဟုတ်ပြီအဲ့ကျွန်တော်ဥပမာအနေနဲ့ဒါလေးကိုလုပ်ပြပေးမယ်နော်ဒီစာပြန်စာမျက်နှာလေးကိုကျွန်တော်လုပ်ပြပေးပါမယ်ဟုတ်ပြီဒီဓာတ်ပုံဖိုင်လေးကိုကျွန်တော် download ဆွဲလိုက်မယ် file file ကနေပို့ထားတာဆိုတော့ကျွန်တော် download လေးဆွဲလိုက်ပါမယ်အဲ့ကျွန်တော်ဒါလေးကိုကျွန်တော် desktop ပေါ်မှာတင်လိုက်မယ်ပေါ့နော်ကျွန်တော်နာမည်လေးပေးလိုက်မယ်ဒီဟုတ်ပြီ save လိုက်မယ်နော်ဒါဓာတ်ပုံလေးကိုတင်လိုက်တာနော်ဘာမှမလုပ်သေးပါဘူးဟုတ်ပြီအားလေးကိုကျွန်တော်တို့လုပ်ကြည့်အောင်နော်ဒီတော့ကျွန်တော်တို့ Microsoft Word လေးကိုဖွင့်လိုက်ပါဟုတ်ပြီပြီးကျွန်တော်တို့ Microsoft Word ကိုဖွင့်ပြီးသွားရင်ဒီမှာ blank document တစ်ခုယူလိုက်ပါမယ်ဟုတ်ပြီပြီးသွားရင်ကျွန်တော်တို့စာရွက်အမျိုးအစားတွေပါလေးရွေးတာတော့ရွေးလို့လည်းရတယ်နော်ဟုတ်ပြီမရွေးဘဲနဲ့ကြားလိုက်တန်းလုံးမယ်ဆိုရင်လည်းရရဲ့နော်အကွာ A4 လေးရွေးခြင်းနဲ့ဆိုရင်ရွေးလိုက်ပါနော်အဲဒါကျွန်တော်တို့ကအပွား layout table ကိုတွားလိုက်မယ်ပြီးတော့ကျွန်တော်ဒီ page layout page setup group ထဲမှာ size လေးမှာကျွန်တော်တို့ဒီမှာ A4 size လေးကိုတုံးလိုက်မယ်ပေါ့နော် A4 လေးကိုနှိပ်လိုက်မယ်ဟုတ်ပြီအဲဒါပထမဆုံးအစ်စ်နေနဲ့ကျွန်တော်တို့အဲ့လိုမျိုးဓာတ်ပုံကိုကျွန်တော်တို့ Microsoft Word file ဖြစ်နေပြောင်းချင်တာဆိုရင်အရင်ဆုံးကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ Microsoft Word ကိုဖွင့်လိုက်မယ်ဖွင့်ပြီးသွားရင် Microsoft Word ထဲကိုကျွန်တော်တို့ခုနကဓာတ်ပုံတွေအရင်ဆုံးထည့်ရမှာဖြစ်ပါတယ်ဒါတော့ပထမအဆင့်ပေါ့နော်ဟုတ်ပြီဓာတ်ပုံလေးထည့်ဖို့အတွက်ကျွန်တော်ဒီပေါ် insert table ကိုတွားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ picture ပေါ့နော် picture လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ရင်ကျွန်တော်ဓာတ်ပုံယူရမယ်ပေါ့ကျွန်တော်ဓာတ်ပုံက desktop ပေါ်မှာရှိတာဆိုတော့ desktop ကိုနှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီအောက်မှာဒီမယ်နော်ကျွန်တော်ခုနကနာမည်ပေးခဲ့တာ DHMN ဆိုပြီးနာမည်ပေးခဲ့တယ်ဒီဓာတ်ပုံလေးကိုတစ်ချက် click ထောက်လိုက်ပြီးတော့ insert လေးကိုတစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံလေးရပါပြီ။ဟုတ်ပြီနော်။โอเคနော်ဒါဓာတ်ပုံလေးပါ။ဓာတ်ပုံလေးကိုဘာမှမလုပ်သေးဘူးနော်။ကျွန်တော်တို့ဒီ Microsoft Word အထည်ကိုထည့်လိုက်တာဖြစ်ပါတယ်။ခုနကကျွန်တော်ဖုန်းနဲ့ရိုက်ထားတဲ့ဓာတ်ပုံလေးကိုနော်။ဓာတ်ပုံလေးကိုကျွန်တော်တို့ဒီ Microsoft Word ထည့်ကိုထည့်လိုက်ပါတယ်။
hobby ထပ်ပြီးသွားပြီဆိုရင်ကျွန်တော်ဒုတိယအဆင့်နေနေကဘာလုပ်ပေးရမလဲဆိုတော့ဒီ Microsoft Word file လေးကိုကျွန်တော်ပြန်ပြီးတော့ CSS သိမ်းပေးရမှာပေါ့နော် CSS လုပ်ပေးရမှာဖြစ်ပါတယ် CSS လုပ်မယ်ဆိုရင်ကျွန်တော်ဒီ file tab လေးကိုသွားလိုက်မယ်ပြီးကျွန်တော်ဒီမှာ CSS ပေါ့နော် CSS လေးကိုတစ်ချက်နှိပ်လိုက်မယ်ဒီပြန်ကျွန်တော်သိမ်းရမယ့်နေရာယူမယ်ပေါ့နော်ကျွန်တော် desktop ပဲယူလိုက်ပါမယ် desktop ပေါ်မှာသိမ်းလိုက်မယ်ပြီးတော့အရင်တော့ကျွန်တော်ဒီမှာ file name မှာနာမည်ပေးလို့ရတယ်ပေါ့နော်ဥပမာကျွန်တော်ကdale ပေါ့နော် day101 လို့ပေးလိုက်မယ်ဒါကိုနှစ်သက်တာပေးလို့ရတယ်နော်ပြီးတော့ရင်ကျွန်တော်ကဒီမှာ cs type နေရာမှာတော့ဗာသိမ်းပေးရမှာလို့ဆိုတော့ကျွန်တော်ဒီ pdf file နဲ့သိမ်းပေးရမှာဖြစ်ပါတယ်အားနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ pdf ပေါ့နော် pdf file လေးကိုယူလိုက်မယ်ပြီးတော့ရင် save လေးကိုနှိပ်လိုက်မယ်ပြီးဒါဆိုရင်ကျွန်တော်တို့ macro software sona file လေးကိုပေါ့နော် pdf file လေးနဲ့စေလိုက်တာပါ။ဟုတ်ပြီနော်ဒါလေးကကျွန်တော်တို့ pdf file လေးနဲ့ဖြစ်သွားပြီ။ဟုတ်ပြီ pdf file လေးနဲ့ရသွားပြီ။ဒါလေးကိုဒီ pdf file လေးရသွားပြီဆိုရင်ဒါလေးကိုဘာမှလုပ်စားမလုပ်ပါဘူးပိတ်ထားလိုက်ပါ။ပိတ်လိုက်မယ်။ဟုတ်ပြီ။အဲ့ဒါဆိုကျွန်တော်တို့ကနောက်ဆုံးအဆင့်ကိုသွားရမှာဖြစ်ပါတယ်။နောက်ဆုံးအဆင့်တတိယအဆင့်ကတော့ဘာလုပ်ပြရမလဲဆိုတော့ကျွန်တော်ဒီ file tab လေးကိုသွားလိုက်မယ်။ဖိုင်နယ်လို့သွားပြီကျွန်တော်ဒီမှာ open ပေါ့နော် open လေးကိုတစ်ချက်နှိပ်လိုက်မယ်။ဒီတိုင်းအခုနောက်ကကျွန်တော်တို့သင်ခဲ့တဲ့ PDF file လေးကိုပြန်ဖွင့်ပြရမှာဖြစ်ပါတယ်။အပြင်ကအဲ့လိုဖွင့်ဖို့အတွက်ကျွန်တော်ဒီမှာ browse ကိုနှိပ်လိုက်မယ်။ပြီးတော့ကျွန်တော်ရဲ့ဆွမ်းနာကသင်ခဲ့တဲ့ဟာလေးက desktop ပေါ်မှာဆိုတော့ desktop ကိုသွားလိုက်မယ်။ desktop ကိုသွားလိုက်မယ်။ဟုတ်ပြီ desktop မှာဘာနာမည်လေးလဲဆိုတော့ dale101 ဆိုပြီးနာမည်ပေးခဲ့တာပေါ့နော်။အော်ဒီမှာပါ dale101 ပေါ့နော်။ဒီ PDF file လေးကိုကျွန်တော်ဖွင့်ပါပါ။ဒီ PDF file လေးကို click တစ်ချက်ထောက်လိုက်မယ်။ပြီးတော့ကျွန်တော်ဒီမှာ open လေးကိုတစ်ချက်နှိပ်လိုက်မယ်။โอเคขณะนี้ส่งไปไล่ป่ะครับพี่ไอ้คามาเจอที่มา Microsoft Word ဆိုတဲ့ခေါင်းစဉ်လေးနဲ့เนาะဒီလိုမျိုး box လေးကြာလာပါလိမ့်မယ်အဲ့ဒီခါမှာကျွန်တော်တို့ကဒီမှာ okay ကိုပဲနေပေးပါဘာမှနေစာမလိုပါဘူး okay လေးကိုပဲတစ်ချက်နေပေးလိုက်ပါပြီးခဏလေးส่งไปไล่ပါ okay ဒါဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်တို့ခုနကတပုံလေးကနေပြီးတော့ဒီမှာစာသားလေးတွေကိုရရှိမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်ကလစ်ထောက်ကြည့်လိုက်ပါဟိုကိုစာတွေထပ်ပြီးတော့ပြင်ကျင်သေးလားရချင်းသေးလားကိုရချင်းလဲရိုက်လို့ရတယ်ဖြတ်ချင်တဲ့စာလေးကိုလည်း delete နဲ့ backspace နဲ့ဖြတ်လို့ရတာဖြစ်ပါတယ်အရင်ကအသုံးဝင်တဲ့နေလန်လေးနော်လွယ်လွယ်လေးနဲ့တော်တော်လေးကိုထိရောက်ပါတယ်ဒီ font นี่အသေးကြီးဖြစ်နေတယ်ဆိုတာကတော့ဒါစာအုပ်ငကိုပေါ့နော်ငကိုမူလားစာအုပ်ထဲမှာလည်းအသေးကြီးဖြစ်နေတာကြောင့်ပါတယ်ခေါင်းစဉ်ဆိုရင်စာအုပ်ထဲမှာကတော့အကြီးနဲ့ရေးထားလीအဲ့ဒါကြောင့်ကျွန်တော်ဒီမှာ font ကနည်းနည်းကြီးနေတာပြီးတော့ဒီစာပိုက်တွေကြတော့အပေါ်ကသေးပြီးတော့ဒီအလယ်ပိုက်ကြတော့စလုံး font နည်းနည်းကြီးသွားတယ်ဆိုတာကဒါကျွန်တော်ကင်မရာနဲ့တက်ပုံရိုက်လိုက်တာပေါ့နော်ဒီမဲ့ကျွန်တော်ရဲ့ font နဲ့တက်ပုံရိုက်လိုက်တဲ့အခါမှာကျွန်တော်ကဖုန်းကနော်လက်ကမငြိမ်တော့ကျွန်တော်တို့ဒီအဲ zoom ကကျင်းတဲ့နေရာကျင်းနေတယ်ပေါ့နော်အနေနဲ့အနီးကပ်သွားတဲ့နေရာကျတော့စလုံးကနည်းနည်းကြီးလို့ဖြစ်သွားတာပေါ့အဲဒါကြောင့်မလို့ကျွန်တော်တို့ကဒီလိုမျိုးလာပြီးတော့ကျွန်တော်ဒီ file မှာကျတော့စလုံးအကြီးသေးနေနဲ့ကွာသွားတဲ့တဖို့အဲဒါကိစ္စမရှိဘူးနော်ကျွန်တော်တို့ပြန်ပြီးတော့ font size တွေပြန်ပြင်လို့ရတာပေါ့အဓိကကျွန်တော်တို့အခုနကဓာတ်ပုံထဲမှာရှိနေတဲ့စာတွေကိုကိုလက်နဲ့အညောင်းခံပြီးတော့ရိုက်စာမလို့ပဲနဲ့နော်ဒီလိုမျိုးရောက်သွားတာနဲ့တော်တော်ကြီးအဆင်ပြေနေပါပြီဟုတ်ပြီဒါဆိုကျွန်တော် Microsoft Word ထဲကိုအလိုလျောက်ရောက်သွားပြီကိုဘာမှရိုက်စာမလို့စလုံးပေါင်း၅စာအလုံးကွက်တီပဲပေါ့နော်အလုံးမှန်နေအပိတာလေးကကျွန်တော်တို့ကဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာဘောင်လေးနဲ့တွေ့ရမယ်ဒါပါလဲဆိုတာတေပဲပေါ့နော်တေပဲတဲ့ရောက်နေတဲ့သဘောပေါ့တေပဲတဲ့ကကျွန်တော်တို့ကအမြဲတမ်းရောက်တာလားဆိုတော့မဟုတ်ဘူးအဲကျွန်တော်ရိုက်ထားတဲ့ဓာတ်ပုံပေါ်မှာမူတည်တယ်ပေါ့နော်ကျွန်တော်ရဲ့ဓာတ်ပုံပုံစံကသူကဒီဖုန်းက4000ဆိုတော့ကျွန်တော်ဒီတေပဲပုံစံဖြစ်နေတာပေါ့နော်အဲ့အတွက်သူကတေပဲခက်ပြီးသွားတာဖြစ်နေတယ်ပေါ့နော်အဲ့တော့တယောက်နဲ့တယောက်တူမှာမဟုတ်ဘူးပေါ့နော်ကိုဓာတ်ပုံရိုက်တဲ့ပုံစံပေါ်မှာမူတည်ပြီးတော့ဒီပဲလေးပါရင်လည်းပါမယ်မပါရင်လည်းမပါဘူးပေါ့နော်မပါရင်တော့လည်းကောင်းတာပေါ့ပါတယ်ဆိုရင်လည်းဘာမှကိစ္စမရှိပါဘူးဒီပဲကိုကျွန်တော်တို့ကဒီဒီပဲလေးကိုကျွန်တော်ကလစ်ပေါ့ကလစ်တစ်ချက်ထောက်လိုက်မယ်ဒီဘောကနော်4000တုံးလေးကိုကလစ်ချက်ထောက်လိုက်မယ်ပြီးတော့ရင်ဒီဘောလေးမှာကျွန်တော်တို့က border ပေါ့နော်ဒီ border လေးမှာကျွန်တော်တို့ကဒီဘက်ကများလေးကိုနှိပ်လိုက်ပြီးတော့ no border လေးကိုရွေးပေးလိုက်မယ်အပောင်လေးတွေကိုဖြောက်လိုက်တာပေါ့နော်ဟုတ်ပြီပြီးတော့ရင်ကျွန်တော်အဲ့ဒီပဲတစ်ခုလုံးကြီးကိုဒီပဲကြီးပါနေတာမကြိုက်ဘူးဆိုရင်လည်းရတယ်ဒီ THC တရားနေပြီးတော့ဗောနော်ကျွန်တော်တို့ဒီ THC ဒီအစကနေပြီးတော့ဗောနော်ဒီလိုမျိုးအဆုံးအထိပေါ့အဆုံးအထိကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ပြီးကျွန်တော်ဒါလေးကို home tab ထဲကနေပြီးတော့ကျွန်တော် copy လေးယူလိုက်မယ်ပေါ့ copy လေးယူပြီးတော့မှကျွန်တော်စာရွက်အလွတ်ပေါ့နော်စာရွက်အလွတ်တဲ့နေရာမှာ
ပြန်ပြီးတော့ကျွန်တော်တို့တွေเนาะလိုတဲ့တနေရာမှာကစားလေးချပြီးတော့အပေးစလေးချပြီးလိုက်မယ်ပေါ့เนาะပေးစနေပြီးလိုက်မယ်ဒါဆိုကျွန်တော်တို့တေဘယ်ထဲမှာမဟုတ်တော့ဘယ်နဲ့တက်တက်အစာကြီးပဲတည်တန်းရမယ်ပေါ့เนาะဟုတ်ပြီပြီးတော့ရင်ကျွန်တော်တို့ဒါလေးကိုဒီတေဘယ်လေးကိုဒီအတုံးလေးပေါ့เนาะဒီတေဘယ်အတုံးလေးကိုပြန်နှိပ်လိုက်ပြီးတော့ဒီပေါ်လေးမှာ delete ပေါ့เนาะ delete လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီအောက်လေးမှာ delete table ပေါ့เนาะတေဘယ်တစ်ခုလုံးကိုဖြတ်ပြက်လိုက်မယ်โอเคဒါဆိုတေဘယ်တစ်ခုလုံးဖြတ်သွားပြီအခုနက copy ယူခဲ့တဲ့စာသားလေးကြီးပဲကျန်ခဲ့ပြီပေါ့ဟုတ်ပြီနော်စာသားလေးကြီးပဲကျန်ခဲ့တယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ကဒီအားလေးကိုကာစာလေးချထားလိုက်ပြီးတော့ control a နဲ့ select လုပ်လိုက်မယ် control a နဲ့ select လုပ်ပြီးသွားရင်ကျွန်တော်ဒါလေးကိုဒီ home tab ထဲမှာ ledger font group ထဲမှာကျွန်တော်နှစ်သက်တဲ့ font ကိုပြောင်းလို့ရတယ်ပေါ့ကျွန်တော်ပြည်တော်စု font ကိုပဲပြောင်းလိုက်မယ်ပေါ့နော်အများနဲ့သုံးတဲ့ပြည်တော်စု font ကိုပဲထားလိုက်မယ်ဟုတ်ပြီပြည်တော်စု font ထားမယ်ဒီမှာပေါ့နော်ပြည်တော်စု font လေးကိုထားလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော် font size ကိုကြတော့14လောက်ထားလိုက်ပါမယ်ထည့်ထားလိုက်မယ်ဟုတ်ပြီပြီးတော့ကျွန်တော်ဒီမှာ paragraph group ထဲမှာ justify လေးကိုပဲထားပေးလိုက်မယ် justify ပေါ့နော်ဟုတ်ပြီရပြီပေါ့နော်အကောင်စင်ကိုတော့ကျွန်တော် select ပေးလိုက်ပြီးတော့ center မှာထားလိုက်မယ် font size ကိုတော့ကျွန်တော်တို့ section လောက်ထားလိုက်မယ်နော်ပြီးရင်ကျွန်တော် bolding ပေးလိုက်မယ် okay ဒါတော့ရဒါတော့ကိုနှစ်သက်တယ်လို့ပြင်လို့ရရယ်နော်ဒါကျွန်တော်လုပ်ပြပေးရပါဟုတ်ပြီပြီးတော့စာကြောင်းအစိတ်အကျဲအတွက်ဒီအောက်ကစာပိုက်တွေအားလုံးကို select ပေးလိုက်မယ်select ပြီးပြီးသွားရင်ကျွန်တော်ဒီ home tab ထဲကနေ paragraph group တွေထဲမှာ line and spacing ပေါ့เนาะ line and paragraph spacing တွေကိုတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော် 1.15 လောက်ထားလိုက်မယ်ပြီးသွားရင် line and paragraph spacing ကိုပြန်နှိပ်လိုက်ပြီးတော့အောက်ဆုံးလေးမှာကျွန်တော် remove space after paragraph ဆိုလေးကိုပြန်ပြီးတော့နှိပ်ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ကြည့်လို့ခေါင်းပါပြီပေါ့ခေါင်းစဉ်ကတော့ဒီတိုင်းပဲထားလိုက်မယ်เนาะဒီပုံမှန်နေရာလွတ်နေတာဆိုတော့ဒီပုံမှန်ကစားချလိုက်ပြီးတော့ကျွန်တော်တို့ delete လေးနဲ့เนาะအပေါ်တက်လိုက်မယ်ပြီရပြီဒါဆိုရင်ကျွန်တော်တို့စာအုပ်ထဲမှာရှိနေတဲ့เนาะဓာတ်ပုံကြီးတစ်ခုလုံးကြီးကိုဘာမှကိုယ်လက်နဲ့ရိုက်စရာမလိုပဲနဲ့ Microsoft Word file အဖြစ်နဲ့ပြောင်းလိုက်တာဖြစ်ပါတယ်တော်တော်လေးအသုံးဝင်တယ်เนาะဒါလေးကဒီမှာကြည့်ကြည့်ပါဟုတ်ပြီเนาะဒီမှာဆိုရင်ကျွန်တော်ဒီမှာဘာမှရိုက်စရာလည်းမလိုပဲနဲ့เนาะအလိုလျောက်ကျွန်တော်တို့စာရိုက်ပြီးသွားတာဖြစ်ပါတယ်ဟုတ်ပြီဒါလေးကိုကျွန်တော် save လိုက်မယ်ပေါ့เนาะ save နေလိုက်မယ် save နေပြီးတော့ကျွန်တော်သင်ချင်တဲ့နေရာမှာတင်လို့ရတာပေါ့ desktop ပေါ်မှာကျွန်တော်တင်လိုက်မယ်အဲ့ကျွန်တော် day001 လို့ပဲနာမည်ပေးလိုက်မယ်ပြီးတော့ရင် safely နေပေးလိုက်မယ် okay ဒါဆင်ပြီးပြီပေါ့နော်ဒါဆင်ရပါပြီဒါဆင်တော့ကျွန်တော်ဒီနေ့သင်ခန်းစာလေးမှာပြပြခဲ့တာလေးကဒီလိုမျိုးလေးပေါ့နော်အဲ့ကျွန်တော်တို့အဲဓာတ်ပုံရိုက်ထားတယ်ပေါ့နော်စာတွေကိုဓာတ်ပုံရိုက်ထားတဲ့ဇာတ်တွေပဲဖြစ်ဖြစ်စာတွေပဲဖြစ်ဖြစ်ဒီလိုမျိုးဓာတ်ပုံလေးကိုကျွန်တော်တို့ကကိုယ်လက်နဲ့ပေါ့နော်စာရိုက်စရာမလိုပဲနဲ့ Microsoft Word file အဖြစ်နဲ့ဒီလိုမျိုးလေးပေါ့နော် Microsoft Word ဖြစ်နေဘယ်လိုမျိုးလေး convert လုပ်ရမလဲဘယ်လိုမျိုးလေးပြောင်းလဲရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးခဲ့တာဖြစ်ပါတယ်ဒီသင်ခန်းစာလေးကမေဆိုတို့တဲ့အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်သင်ခန်းစာလေးကမေဆိုတို့တဲ့အကျိုးရှိတယ်ဆိုရင်တော့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါဒီသင်ခန်းစာလေးမှာနားမလည်တဲ့အကြောင်းအရာလေးရှိမယ်ဆိုရင်လည်း comment လေးမှာမေးခဲ့လို့ရပါတယ်အခုလိုမျိုးရန်သုံးဝင်တဲ့ computer သင်ခန်းစာတွေကိုအများကြီးလေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပေးပါပြီးပြီးတော့နောက်ထပ်တင် जा ပေးသေးတဲ့အကြောင်းအရာတွေသိသင့်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင် comment လေးမှာရေးခဲ့လို့ရပါတယ်ကျွန်တော်သင်ခန်းစာလေးတွေပြန်ပြီးတော့လုပ်ပေးသွားမှာဖြစ်ပါတယ် okay ဒါဆိုရင်ဒီသင်ခန်းစာလေးကိုလေ့လာပြီးတော့မိတ်ဆွေတို့လက်တွေ့ပေါ်မှာအများကြီးအသုံးတင်နိုင်ကြပါစေအားလုံးကိုစိတ်နှပြချမ်းသာကြပါစေနှလုံးစိတ်ဝင်အေးချမ်းကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ